मिंगला बाखुन या डेमोक्रेटिक मिमादें योमिन दंजा सीसे ने गो शिवजान ने जा रहा चिपा रे दिग्रेन नटाऊं सेट खुने फेवाइला नसेट दो ये बोरुने या शिनाई थी त्रेन पे बो चेडवे सेट वे मिमियन चेडवे गो चिनो निजो नेंगा पहचान सेट पे मा चिपा रे कुम्या त्याहु रे हा लुदारे आमिर मुट को चिपी उबरे रे या त्याह म्याटा बो लो अटे लो डॉन सूजी का ब्योसो लाई बारे मनेगा चिंबारे कनेडा नेंग ओटावा म्यू कालीडन टेक दुगा ने डॉन सूजी को उबरे बादा गोमुसांग डाउडा बुत ने अब खानासी पेपो ठारे वीडियो में घोमा गुलो ब्योसो लाई डा चे बारे म्यूदा डेमोक्रेसी फ्वेज उबरे ठाकु ब्यू फ्वे गोजा टीसु को लेखन यायुरा चे बारे लो दुगा से ब्यो बारे उबरे ठाकु ब्यू फ्वे गो परमाजो निरे मिमानेंगे मा ठांगुआ कोसे नागुने का साथिं फैजी के बीरो नेंगे योंजी चचां फैजी खाया दुरे को उबरे ये आ कुंजी पे निकले चां प्योप्या के बारे कनेडा नेंगे कालीजन टेक दो मा मने का प्योप्या के डॉन सेंसुजी मेकों अभी सोंगो तीचा ठोलुं पे हो मा चे बारे कम्या ตะกงตาจิเมนน่ะตะผักก้ามาซีเดเจียอุสุริมาสิตตะกะลောอาเปคั้นสิมุริซีนิกะราวาลောอาเปคั้นสิราริโกสิตตะเนเจียเสยมุอปาอเวอานาบายนิกะอเตเจลุ่ซองนิบิลောอาเปมะลายะดันวินงาดองเจยัดเดลุตี้ยะบาเดลောอาเปลောอาเปมากูอะมะลุ่ฟูซุลุซิดันซองวะเมไอ้ดันวินละกูอะไอฉินซาซิยามสิอูลิมะเป้นายอูมะเป้นายนอลุ่กะราบอดันวินจောက်ดอดันวินยะละเนมล่ะงาราอองเน ผู้สีมางาบยาสีมาไม่สิอ่ะทีงาร่างเอาไปไหนนะไอ้เฉยนึงว่าซุโลสิคลีนี่ดอกมาเวทําไมงาลุงงาลุรอไปค้านเสียมางวยจี้อสาตะตะจงเนี่ยทับปัญญีไม่สิบูรู้เลยสุบะเลยสิตะกะบ่ามาไม่หลุบไปตรุโลยาคายเนี่ยคายมีเปียหลอดเองยังก็มาทําไม้สายอลูแล้วเปลี่ยนซาเลยไอ้มาทําไม้ไม่ฉะทาลุโลสิไม่ซาเอาฉะทามาซาเลยรอไปแต่มวยป้อได้เนี่ยฤทธิ์เป็ดไก่น้อฤดีมาไก่นี่สินไก่เป้ฤดีนกไก่เนี่ยเปลี่ยนรอไปนี่ยินยะละได้ต
ဒီကနေ့ကျွန်တော်တို့ရဲ့အခန်းစဉ်ကတော့ဒီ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 နေ့
မြန်မာ နိုင်ငံအကျဉ်းဆောင်တွေအတွင်းနိုင်ငံရေးကျင်းသားတွေပေါ်ညှိနှိုင်းဆဲမှုတွေရှိနေစေဖြစ်ကြောင်းမကြာခင်ကမှလွတ်မြောက်လာတဲ့နိုင်ငံရေးကျင်းသားကွန်မြူတန်က DBB ကိုပြောပါတယ်တကယ်ထောင်မှာကျွန်တော်နှစ်နှစ်နိုင်ငံရေးလောက်နေတဲ့အခါကျွန်တော်လည်းနိုင်ငံရေးကျင်းသားတွေတည်းကနှစ်ရှည်ထောင်ခံကြနေရတဲ့အကျဉ်းသားတွေပါပါတယ်အဲဒီမှာတော့ရှောက်ဟိုတုန်းကလည်းနိုင်ငံရေးကျင်းသားပတ်သက်လို့ရှိရင်9000တောင်သားမှခင့်ပြီးတာပါတယ်ကျိုးရတယ်ရိုက်ခဲ့တဲ့ ကျင်းသားငါတို့နှိမ့်သက်တဲ့မြခံရမှာဆိုတော့အမြင်မျိုးရှိတာတော့ကျွန်တော်လက်ခံတာအဲ့ဒါတော့ဘယ်လိုမှမဖြစ်နိုင်ဘူးကျွန်တော်ထင်တယ်သူတို့ဂျင်းကြီးမျိုးတို့ပါတော့ဒီလေးဝင်ကြီးတို့ပါတော့လည်းဒါမျိုးဖြစ်နေတာကိုလက်ခံနိုင်တယ်ကျွန်တော်ထင်ရှေးဘာလုံးတော်လိုင်းမှာပေါင်ဝင်ခဲ့လို့ကြေကြခံခဲ့ရတဲ့ကွန်မြူတန်ကအမအဖြစ်သူမမမာအေးထောင်ရင်းရိုက်တဲ့ခံရပုံကိုပြောပြပါတယ်မမမ
ပါလို့ပဲသူကမြေရတယ်ထောင်ပိုင်းကတော့ကထဲဝင်တာကဘုံလည်းမထိုင်လို့ဆိုတော့ဟိုတပွဲနဲ့ထောင်ဦးဝင်လာအမျိုးသမီးကရိုက်တယ်ပေါ့တော့စမ်းလို့မပြောပါနဲ့အဲဒီမှာနောက်ကလည်းတပူရရရတယ်ရတော့အဲ့ဒါဆိုရင်အဲ့ဒါထောင်ပိုင်းမတင်ကြအောင်လားဆိုတော့ထောင်ပိုင်းကလည်းတင်ကြတယ်ထောင်ပိုင်ကဘာမှအရေးမယူလည်းပြန် ထောင်ရင်းကျမရေးဆောင်ရှောက်မှုကလည်းချင်းနီစိုးဝါနေသေးပဲလို့သူကဆိုပါတယ်ဘိုးတော်ကတော့စေးရမှာတော့တော်တော်တက်နေရှင်ရမရှိတော့ဖေးကနန်းကောင်းတယ်အဲ့တော့ဟိုအတိတ်တော့ပြီးတော့ရှိနေတာပဲဆိုတော့ဟိုတင်းတင်းကြောက်ပတ်တဲ့စေးပူးသားမှုကတော့ရှိရမယ်လို့ကျွန်တော်မြင်တယ်ဒါပေမဲ့စေးပူးသားမှုကလုံးဝမရှိပါမရှိတော့ဘဲအထူးသဖြင့်အတကြီးရောလို့ဆိုလို့ရှိရင်အဲ့တော့စိုးစိုးဝါးဖြစ်နေတယ်အဲ
တူကတူလူစိုးလူမိုက်ပဲဖြစ်ပြီပေါ့လေဒါပေမဲ့တည်တည်မဲ့တည်သွားတယ်ဖေးကူတာမှုနောက်ကျလို့မတည်တည်မဲ့တည်သွားတယ်ဆိုတော့ခေတ်ကျမျိုးတွေကအဲကျွန်တော်မြင်တူဒါမှကျင်းသားတွေတော့ကတော့တော်တော်ဆိုးတယ်မြန်မာနိုင်ငံတဝမ်းရှိကျင်းတော်တည်တည်မှာနိုင်ငံရေးကျင်းသား2189ဦးရှိပြီး154ဦးဟာကျန်းမာရေးအခြေအနေစိုးဝါးနေတယ်လို့ထိုင်းနိုင်ငံခြေဆိုင်နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးတင်းကဆိုထားပါတယ်ခင်ဗျာကျွန်တော်အောင်စောထက်ပါကချင်ပြည်နယ်ရေခဲတောင်တွေကြားမှာပိတ်မိနေတဲ့ဥတီစားနဲ့လူ6ဦးအဖွဲ့ပါရဟတ်ရင်ကိုရှာဖွေတွေ့ရှိခဲ့ပေမဲ့ကယ်ဆယ်လို့မရသေးဘူးလို့သိရပါတယ်။မြန်မာလေတပ်ကနေသူတို့6ဦးစီကိုကယ်ဆယ်ပစ္စည်းတွေပို့ပေးနိုင်ခဲ့တယ်လို့ဆင်ဝါသတင်းဌာနမှရေးသားထားပါတယ်။အဲ့ဒီရဟတ်ရင်ဟာတနင်္လာနေ့မွန်လွယ်ပိုင်းကလေးကပူတာအုပ်ကိုသွားတဲ့လမ်းမှာရာသီဥတုဆိုးဝါးပြီးဆင်းသက်ခဲ့ရာကနေပြန်မတက်နိုင်ပဲတောင်တင်နေကြတာဖြစ်ပါတယ်။ဒီနေရာဟာမြစ်ကြီးနားရဲ့အရှိတောင်ဘက်60ကီလိုမီတာအဝေးမှာရှိပြီးတုံညအောက်15ဒီဂရီအထိအေးနေတယ်လို့စင်ဟွာသတင်းမှာဖော်ပြထားပါတယ်ခင်ဗျာဒီမှာအတွင်းကြီးလို့ပြောနေတယ်အင်းစိန်မြို့အနောက်ဂျိုကုန်းမှာရှိတဲ့မြန်မာနိုင်ငံငါးလုပ်ငန်းရှင်များအဖွဲ့ချုပ်မှာဘာသာရပ်ဆိုင်ရာပညာရှင်တွေရဲ့ဟောပြောပွဲတွေကိုတပတ်နှစ်ကြိမ်ကျင်းပနေပါတယ်နောက်ဆုံးဟောပြောပွဲကိုတော့စာရေးဆရာနန္ဒသိန်းစံကမြမအတွင်းမြင်အစင်လာနဲ့တခြားအတွင်းမြင်များခေါင်းစဉ်နဲ့စနေနေ့ကပြုလုပ်ခဲ့ပါတယ်။အဲတော့ကျွန်တော်ဒီနေ့ပြောတဲ့အကြောင်းအရာဆိုတော့ယာယီအားဖြင့်ကျွန်တော်ပြောပြလိုက်တယ်ဆိုတာ။မြမအတွင်းမြင်အစင်လာနဲ့တခြားအတွင်းမြင်များဆိုအခုဟောပြောပွဲကိုမြန်မာနိုင်ငံငါးလုပ်ငန်းရှင်များအဖွဲ့ချုပ်နဲ့ပဇွန်လုပ်ငန်းအဖွဲ့ချုပ်တို့က2006ခုနှစ်ဇန်နဝါရီမှာစပြီးတပတ်နှစ်ကြိမ်ကျင်းပနေခဲ့တာပါ။အခုကအကြံပြုလို့ပြောရရင်အများဆုံးတွေ့ရအပြောင်းအမွှန်းနေကြာဆိုတာတွေ့။ဒီမှာပေးရနာချင်းကြီးလိုက်ဟာ။နေရတဲ့ခုကကြာ။အခါစင်္ကြန်ကြီးကြားလာလို့ရောက်တယ်ဆိုရင်ကြာခုလုံးမှာကြာကြီးတော့နေနေတယ်။ချူဒါကမြင်ရတဲ့ကံကြည့်ရတို့တော့သူ့ရဲ့နောက်ဒီကြာဝင်းရဲ့နောက်ပြောလို့မပေါ်နိုင်တဲ့အနက်ဒိတ်ရယ် idea အယူဆအတွင်းကိုသိအဘောလာဒီအကြည့်များဒါကြောင့်ဒီမှာလေးနဲ့ပြောနေတာဒါကဒီပြရားတို့ဒီအရာတို့ဒါကြီးအတင်းချုံကောက်ချရတယ်ရောတာမှန်တယ်ကျွတ်တော့အဲ့ဒီနောက်ကွယ်မှာရှိတယ်။ငင်းခိုင်တဲ့ကိုင်ရွယ်မရဘူး။အတွင်းချင်းချင်းတို့ပြင်တင်းချင်းဒီဟောပြောပွဲတွေကိုငါးလုပ်ငန်းပဇွန်လုပ်ငန်းအသင်းဝင်ဒေတင်မကစိတ်ပါဝင်စားတဲ့ဘသူမဆိုတက်ရောက်နိုင်တယ်လို့ဖိတ်ကြားစာမှာဖော်ပြထားပါတယ်။ဟာကျွန်တော်တို့ဒီဖြစ်ပြရကျူရွာတွေကိုသူ့ပေါ်ရခါခေမနရုပ်ထုတွေနဲ့ဟာခီရဝါလာရှင်ကြည့်ကျမရုပ်တူရဲ့များဒါမှရတော့ဒီဒီကတော့မှလေသူချစ်တော့ဘာဟာအကြီးကြီးတွေဒီမှာဆွေအလာကိုကျွန်တော်ပြောအခုဟောပြောသွားတဲ့ဆရာနန္ဒသိန်းစံကတော့ရန်ကုန်တက္ကသိုလ်ဓာတနိကဗေဒဌာနရဲ့ပါမောက္ခငိမ့်စာဖြစ်ပါတယ်သူဟာဘဝအတိတ်ပဲနဲ့ဘဝတစ္ဆာစာအုပ်အပါဝင်အတွင်းမြင်စာအုပ်တွေရေးသားခဲ့သူလည်းဖြစ်ပါတယ်ကျွန်တော်မောင်တူပါဒီတော်စုတရားလွှတ်တော်ချုပ်တရားသူကြီး6ဦးကိုစစ်စစ်နိုင်ဖို့အတွက်လွှတ်တော်ကိုတရက်တာရန်နာထားပြီးမင်းဖန်ကြာတာပရိနေမှာလွှတ်တော်ပြန်စမယ်လို့သိရပါတယ်နေပြည်တော်ကပြည်တော်စုလွှတ်တော်အစည်းအဝေးကျင်းပနေတာမနေ့ကအထိဆိုရင်7ရက်ရှိခဲ့ပါပြီဒီလွှတ်တော်ကိုပြီးခဲ့တဲ့ဇန်နဝါရီလ31ရက်နေ့ကစတင်ကျင်းပခဲ့တာဖြစ်ပေမဲ့လွတ်တော်ဥက္ကဋ္ဌတင်ပြတဲ့လူစည်ရင်စစ်စစ်နိုင်ဖို့ဆိုပြီးစနေတနင်္ဂနွေပုံမှန်နားရဲ့အပြင်ဂျားရဲ့တချို့ပါရန်နာခဲ့တာကြောင့်မနေ့ကအထိလွတ်တော်ကျင်းပရက်က7ရက်ပဲရှိနေခဲ့တာဖြစ်ပါတယ်ကျင်းပနေတဲ့လွတ်တော်မှာလွတ်တော်ဥက္ကဋ္ဌကတင်သွင်းနေတဲ့လူစည်ရင်တွေကိုကန့်ကွက်ဖို့အကြောင်းမရှိဘဲထောက်ခံနေကြတာများတယ်လို့ပြောင်းစုလွတ်တော်တက်ရောက်နေတဲ့အမျိုးသားဒီမိုကရေစီအင်အားစုပါတီကရန်ကုန်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးဖုံမြင့်အောင်ကပြောဆိုပါတယ်ခင်ဗျာ
ဖေဖော်ဝါရီလ20ရက်နေ့ကမဲဆောက်မြို့စင်တာနာရီဇော့မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာတက်ခိုင်ဝင်နိုင်စမလွိုက်ဖားကထိုင်းမြန်မာနယ်စပ်ကတိုက်ပွဲတွေကြောင့်ဖြစ်လာတဲ့ဒုက္ခတွေရဲ့အခြေအနေတွေကိုရှင်းလင်းပြောဆိုသွားခဲ့ပါတယ်။ဂူချိန်ကြီးကတော့စောင့်ကြည့်နေပါပဲ။တကယ်လို့များတိုက်ပွဲဖြစ်တာမယ်ဆိုရင်ကျွန်တော်တို့ဘက်ကတော့အချိန်မီစင်တဲ့မယ်ဒုက္ခတွေတွေကိုနေရာချထား
Tigre Labaima, Mubai, Nekula Damaka Duka, Demia, Saya, Mahamini, Jong, Juan Asia, Seaweed, Low Bibi. Juan Asia, Seaweed, Mapi, Elated Taungaro, Taka, Ingam, Yune, Mati, Piatanari, Wangu, Let Red Low Sound, Tabu Babe. Neza Machine, Bibi Bidari, Delum, Neza Matai, Wetulu, Kaker in a Jensai, Niame, Edo Kunia, Kunemi, Tain Tain Tabu, Mubai, Nelunu, Taung Bitai. Sitariale Wangu Mito Lunyo Judaru Tibetan Chi Lena Ji Chala Lushi and Dudu Ukawe Pibune Pianle Dri Pibu Sitama Tawan Shibare. Pigarin Nuembala Kuyaniga Savi, Digibi in Yamasita Chama, Taipuri Pipi, Tining and Ego, Dukateri, Kolong Wyoni Tiny Yabare, Tab Yenizem Apini Taipuri Chini Patabile Tetwin Tosu Tabare. ถ้าเขายึดฐานตึงฐานที่มั่นตรงนี้ได้นะครับคิดว่าไตหน้าเล่นในการนี้ก็เมมาสิทธิ์ได้ตึงฐานในญาติกูตึงลูกยากเลยเลยสวยตึงเปลี่ยนฐานผู้รอชื่อบ่าวบ่าวถ้าบิแม้เปลี่ยนแต่ตึงแม้สวยเปยตนาก็ดุขะเตรีถัดถั่วละมาบ่าวกูเฉิ่งฉี่ดอไตปวยเยยอมมะเมียได้บ่าวกูเฉิ่งมาไตขันแล้วในการจะชุผู้พัดอุ้มผ่านตะเพชมาเปลี่ยนในสุจีนี่จ้ะบ่าว เปลี่ยนเลยสุจีเดนี่ยาฮะตะเกะอำเภอกันซิสคันญาติบาสูงประมาณคนไปอยู่แถวนั้นนะครับงั้นตรงนี้ก็เป็นฐานที่มั่นค่อนข้างดีพี่ๆสิเมมบาไว้สิเสียเนี่ยตะเรนมาတော့ตักขยายมาရှိတယ်မြန်မာတိုက်ခန်းนี่လူမျိုးစုတိုက်ခန်းนี่အနေနဲ့မြန်မာစစ်တပ်ကိုတွားရောက်တိုက်ခိုက်တာနိုင်ငံရေးလှုပ်ရှားမှုဆောင်ရွက်တာတွေကိုထိုင်းဆိုးရအနေနဲ့တင်းတင်းကြပ်ကြပ်ကန်တွယ်သွားမယ်လို့တက်ခရယံဝင်ကပြောဆိုရဲကြောင်းထ
ကျွန်တော်ကိုတက်သတင်းပေးပို့ခဲ့တာပါ ऑस्ट्रेलिया नंगामा अचेचा नेठाई ने साइसिया माउसेंजे हा माने ब्लॉक ही देने तुए का नलोंना सारे साउन ओगो अकुला नसदीय निगा ठोवे लाई बारे ये मेरे ब्लॉक ही दे हा मोदा उच्चे मा अखान से सोंगान था निबाला उठी ओब्याके तो का दुनिया साउ पी दे तुए का नलोंना रो पैसों बामा मा सासों ओब्याके အခုထွက်တဲ့စာအုပ်နှစ်အုပ်ဟာဂျပန်နိုင်ငံမှာထုတ်ဝေနေတဲ့မူတောက်ကျဲစာဆောင်နဲ့ဝိုင်းဆော့ဘာမာစာဆောင်တွေမှာအခန်းဆက်ရေးသားခဲ့တဲ့ဆောင်းပါးတွေကိုစူးစီးထုတ်ဝေတာလည်းဖြစ်ပါတယ်။ဆရာမောင်စင်ကျဲဟာထောင်996ခုနှစ်အင်းစိန်ထောင်ကလွတ်လာခဲ့ပြီးမြန်မာနိုင်ငံကနေထိုင်းနိုင်ငံကိုထွက်ခွာခဲ့ပါတယ်။1996ခုနှစ်မှာတော့ဩစတြေးလျနိုင်ငံကိုပြောင်းရွှေ့ခြေချခဲ့ပါတ
ဒီကနေ့ကတော့ဒီမှာပဲဖြစ်ပြီးပါလိမ့်မယ်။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 ဒီကနေ့ကတော့ဒီမှာပဲဖြစ်ပြီးပါလိမ့်
မြန်မာအစိုးရပုဂ္ဂလိကလက်လွှဲပြောင်းရေးကော်မရှင်ကနိုင်ငံပိုင်စက်ရုံအစအုပ်မြင်းနေရာစုစုပေါင်း300ငါးစက်နီးပါးကိုပုဂ္ဂလိကလက်လေလံတင်ရောင်းချဖို့ရှိတယ်လို့တရုတ်ဆန်ဟာသတင်းဌာနကရေးသားထားပါတယ်ဒီထဲမှာအစိုးရဝန်ကြီးဌာနဆန်ငါးခုလက်အောက်မှာရှိတဲ့အထက်ချုပ်စက်ရုံတရက်စစ်ပစ္စည်းစက်ရုံမြေကွက်အစအုပ်ရုပ်ရှင်ရုံဂုံပစ္စည်းတူလောင်ရုံတွေပါဝင်ပါတယ်အခုပုဂ္ဂလိကလက်
नौ तेने दुन पौली लेमा फेदेलु ना फागा जो था जाऊले सें हाद्रेन था ना ती आवा रखिया မကြသေးမီကဖွင့်လဲလိုက်တဲ့ရန်ကုန်မြို့တကုံမြို့နယ်ပြည်လန်းဘဝတဝင်းစံနာမှာလုံသမားတွေကိုလှုပ်ချိတ်ဒုက္ခပြီးလက်ကနည်းနည်းပဲပြီးတဲ့အတွက်လှုပ်ထွက်သူတွေတဖြည်းဖြည်းများလာပါတယ်။
ဒီကနေ့ကျွန်တော်တို့ရဲ့ဒီမိုင်ဘက်ဖြစ်ပြီးပါလေအဲဒိန်ဒီမဲ့ဒီသွားတဲ့ဒီကပြည်နဲ့မြန်မာစစ်တပ်အကြမ်းမှာတိုက်ပွဲလုပ်ကြရပြီးလောက်သမားတွေဟာလုံမဝင်ငွေနှုန်းကပြောထားတဲ့အလုပ်ချိန်ထက်ဘလို့ကြရပြီးဒါသာထုတ်တဲ့အချိန်မှာပြေးတဲ့လာစားကရန်နေတဲ့အတွက်ခုလိုထွက်ကုန်ကြတာလည်းဖြစ်ပါတယ်မပွင့်ငွေစန္ဒာမပွင့်ငွေခေါ်တာဘယ်နှစ်ရည်နေပြန်နိုင်တယ်ဆိုတော့
ตอนนี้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 
यार ऐसा जगह लेंसे ने मकामी बुलो प्योसो जा बारे तो वैसा ना हा जंगो म्यूए अच्छा चाने आ मशीन भी म्यूने बाउं सच्चे म्यूने ले मशीन वाले तब ये तेरे योशी योनी ने कासी ये कोने आये ना नहीं ने जंगो म्यूए चीजों जीव वैसा ना रखूं ले चे पारे निमाने के तो हुआ लो तुम्हारे हा लो चे म्यारा लो का लाजाने खजांगे नेरा रियो खाने जा भी मचा खना सो दो सना प्या भूरी ने सुलाई प्योंगाई लो तमू रिहा ले फिर बोने वाले तो नो आउसो था इतने भी बोगे रावा ओके गुड न्यूज़ मागा लो मैंने यहाँ का कजागे रे टी चम्बियाली पलंबुए रे चांग तंत्र चने नाउ दिन्या मागजाम में टी चम्बियाली परमा जो शंट्वे पुए जिन्दे चांग तंत्र सुनी टिंजाम अच्छे पारे टी आगजा दरिम रे गो कोराइन लीला मिम्यां थारे गुज़े माउने सत मिम्यां को टिंजाम अच्छे पारे ए गुज़े माउ चेसियरो वंदाजिया रियल मैड्रिड का मोनी हो रहा थे नहीं मैं पियूंगा मोनी हो आ दी गुसेला टाइम सकन दौरा बोला रियल निन्या दी लियों को मनाए हुए रहें दी गुसेला वो सकन दौरा निन्या ने मनाए हुए उस आप बोलते भी माँ दी बोली यानी जब दी वजह प्यान दौरा उसान टाइम मनाए हुए गुसेला सकन भी होती जा दौरा बोले सो ยูเยกูชุบเสียเนี่ย60ตัดไปตัดไหนเนี่ยไอ้แม้สู้เจ็บแค่ไหนมาสรเอาสร้างดีอ่ะมั้ยだเวดทุกชื่อเนี่ยเราเสียเองก็มาวีเอเนี่ยเองก็มาโกดุไหนมากว่าได้มั้ยเนี่ยตะคู่จังไหนรู้อูตีจ๋ามาป่ะอีแค่ส่วนไม่รู้เออแล้วทุกคนอ่ะดีมาซีเนี่ยดีเชซีออซอรี่กูเพียงแค่เนี่ยเชซีกูเอซอรี่โซยเนาะดีแบบเชซีบาพี่ๆอวยกูมานึกกูจัดไหนไหนแล้วเชซีนี่ก็อันซอรี่อ่ะพี่อาร์นี่ยาเนี่ยพี่อาร์ได้ช่วยตัวเลยพอได้ไฟเน
ဟုတ်ကဲ့ဒါဒီနေ့ညကစားမဲ့ပွဲတွေကတော့ဒီဘာဘာကြီးကပိတ်သက်ပိုးစိတ်ဝင်စားမှာကဒီဟိုဘာဖြစ်မလားဒီဘာယံမြို့နဲ့အင်တာမီလန်ဖြစ်မလားအဲ့ပွဲပူပူပြီးလူစိတ်ဝင်စားမှုများမှာဘာလို့လဲဒီပွဲနဲ့ထူးခြားနေရတာကဒီမနေ့ကချန်ပီယံလိဂ်ဘူးလူပဲပါဒီနေ့တင်းကဆုံးထားတယ်ဆုံးထားပြီးတော့အင်တာမီလန်ကငကိုပြတ်နိုင်တယ်ချန်ပီယံဖြစ်တာလေဘာယံမြို့ကရှုံးတာဆိုတော့မကြည့်ဝဲလ
ပေါ်တဲ့အနေထားမပေါ်တဲ့အနေထားတွေကရှင်းကျင်းရဘူးဖြစ်မလားအရင်ဆုံးအနေနဲ့ဒီကျွန်တော်ဟိုပြောရမယ်ဆိုရင်တော့ဒီဘိုင်ယန်မြူနစ်ပေါ့ဗျာဘိုင်ယန်မြူနစ်ကိုပြောရမယ်ဆိုရင်ဘိုင်ယန်မြူနစ်ကဒီအုပ်စုတော့မှာအုပ်စုကိုနဲ့တက်လာတယ်တက်လာပြီးတော့ဒီချင်းစွမ်းကဘာပြီးတော့ဒီအုပ်စုတော့မှာတော့မဆိုးဘူးပေါ့ဗျာဒါပေမဲ့ဟိုဒါအပြင်ဒီဘိုင်ယန်မြူနစ်မှာကစားသမားအရာပြောမယ်ဆိုရင်ဘိုင်ယန်မြူနစ်မှာကစားသမားတွေကဟိုအခုကစုံလက်ပြတ်ပါလာပြီပေါ့လေဒီတိုက်စပိုင်းမှာဆိုလဲမူလာတော့ရှိနေတယ်နောက်ကိုမက်ဆိုရှိနေတယ်ဆိုတော့နောက်ချက်ကဒီကိုလက်မှာဆိုလဲရော်ဘင်ရှိတယ်ရီဘာရှိတယ်ရော်ဘင်တို့ရီဘာရပြန်ကစားနိုင်တာမကြသေးပါဘူးပြန်လာရင်မကြသေးတဲ့အချိန်မှာဒီမြောက်ကတွဲပြီးတော့အခြေစွမ်းပြတာဂျာမန်ဘွန်ဒက်စ်လီဂါပေါ့ဆိုတော့ဒါကအင်တာအတွက်နဲ့ကြောက်စရာကောင်းတယ်ဗျာဆိုတော့နောက်ချက်ကဒီရော်ဘင်ကလည်းခြေစွမ်းပြနေရဆိုတော့သူတန်ရပြန်တက်တာလာတဲ့ပေါ့ခြေစွမ်းပြန်ပြနေဆိုတော့ဟုတ်တယ်ခြေစွမ်းပြန်ပြအရင်လိုပဲခြေစွမ်းပြန်ပြနေပြီရော်ဘင်နဲ့တွဲပြီးတော့တောင်မန်တစ်ဖက်ကနေပေါ့ခြေစွမ်းပြနေဆိုတော့ဗာပြန်မဲ့တင်းတွေအတွက်ကြောက်စရာကောင်းတဲ့အတွဲပေါ့ဗျာဒီလိုတွေကအခုကဒီအင်တာကတခုလို့ရှိရပါဗျာဝေဝဲဆိုတော့ဒီဝေဝဲဆိုတော့ဒီဝေဝဲအတာဒီဝေဝဲမှာကြားမယ်ဆိုတော့သူကဒီအေရှားအတာချက်ကအင်တာမှာတော့ရှိတာပေါ့ဆိုတော့ဒါဒီဝဲနဲ့ပတ်သက်လို့ဒီဘိုင်ယန်မြူနစ်ပြီးပြီး US ဘန်ကဘာပြောလဲဆိုတော့ဒီဝဲမှာပေါ့ဗျာအင်တာကလက်ရှိချန်ပီယံဖြစ်တော့ရေဘန်းစားမှုပို့ရပေါ့ဗျာနောက်တစ်ခုကအင်ဂွန်လေးဖြစ်တယ်နော်မနစ်ကောင်လာတွေ့
ပြီးထားတော့တောင်းတင်းတဲ့အသင်းဆိုတာသူတိထားတယ်ပေါ့လေဆိုတော့အထူးသဖြင့်ဒီအင်တာမှာတိထားမှာကစနိုက်တာနဲ့အီတိုးနဲ့ပန်တက်တို့ကစားသမားပေါင်းတွေရှိရောတိထားမယ်လို့ဒါဘာယန်မြူနစ်ကိုပို့ပြီးတော့သဘောကျတဲ့အခြေအနေရှိတာအဘီလိုဂျာနယ်တွေကတော့ဒီကျွန်တော်ဂျာနယ်ထုတ်နေကျွန်တော်များဖတ်ကြည့်ရောဒီဘယ်ဘယ်ဘာလို့ကမန်ဂျာလဲဆိုတော့ဒီတေချောက်ကိုများတယ်ပေါ့ဗျာပြန်လဲကိုလေးသွင်းကြမှ
ဒီလူကရှင်းတဲ့ကလူဖွဲ့စည်းပုံတိုင်းစတိုင်တာလို့ပါလို့ကဒီကောင်းကောင်းဒီကိုယ်နဲ့မှာချိန်ဆမပြနိုင်တော့အင်တာမှာဒီဆိုင်တော်ကောင်းကိုလူရအိုဆောင်းပြီးပြောကြရှိရပါလိမ့်ဒါနဲ့ပတ်သက်လို့အင်တာမှာထူးထူးတာကမနစ်ကတော့မှဒီချက်များပြတော့မှမိပြတာမော်နီကိုဒီနေ့မှာကဒီပြအသစ်ဒီယူနာလို့ဆိုလူနာတော့ဘာပြောသွားလဲဆိုတော့ဒီဘွဲမှာအင်တာနေနဲ့ဒီချန်ပီယံချိန်ဆမမျိုးပြနိုင်လိမ့်မယ်လို
chini jar lo belo belo sim le te belo tong ta ja di ma si ne di po ne ma cha chai ne de ga di ko di po ya lo di pye ti mi ma ka sa ma bo le ma si tong ma ka sa ma so lo di man yu ma di ka sa ma na de lo ka sa ma o shin ji me so ma si ma da yan shi ye ma yu ma le da yan shi ye ma yu ma so ni ga get to anderson lo rio ferdinand lo joni iban lo michael o lo da yan shi ne pat chi san lo da yan shi ni lo so tru sa bo le cha ka sa ma le shi ni ba le di post school lo ဖရက်ချာလို့သူတို့နဲ့ဟိုပွဲထွက်လာနိုင်ပါလေဆိုတော့အချိန်ကစားမိုင်းနဲ့ပွဲထွက်လာနိုင်ပါလေနောက်တစ်ချက်ကမန်ချက်စတာဘက်ကလည်းဒီလူငယ်တွေပဲထပ်ပြီးတော့ပွဲထုတ်မဲ့အနေအထားမြင်နေရတာပေါ့အဲလူငယ်နဲ့လူငယ်နဲ့လူကြီးနဲ့ပွဲထုတ်ပွဲပြီးတော့ပွဲထုတ်နိုင်ပါလေဆိုတော့နောက်ပြီးတော့အမရိုနီနဲ့တွဲပြီးပါလာနိုင်ပါလေဘာစီမာတော့အထူးသဖြင့်ဘာစီမာတိုင်ယာရှိနေတာတိုက်စစ်ပိုင်းမှ
နေပါတယ်ဆိုတော့ဒါဒီနေ့တည်းရဲ့ဒီလူနေထားတဲ့ပတ်သက်တဲ့ဒါခြေစမ်းပိုင်းဆိုတော့မန်ယူကပြောစရာရှိရမန်ယူကဒီအားဒီတစ်လျှောက်လုံးဒီပရီးမီးယားလိမှာဆိုရင်ဝင်ဝင်ကြတဲ့ရန်ကြတယ်ဗျာဒီနေ့လည်းအခုဒီချန်ပီယံလိမှာလည်းဝင်ဝင်မှာဘယ်လိုဖြစ်လာနိုင်မလဲဆိုတော့တော်တော်စိတ်ဝင်စားဖို့ကောင်းတယ်တော်တော်ပြင်းရင်းကြတဲ့ဆရာတွေကတော့ဘယ်လိုသုံးသက်တာတွေကြားရလဲဒီမန်ယူပဲပို့ပြီးတော့အားသာကြတယ်လားပြီးရင်မှတို့ရဲ့ channel ရောဒီ man u ခုနပြောလို့ပေါ့ဝေခွန်းမှာဇက်လက်မကောင်းတော့ man u တွေ့တော့ဒီအများဆုံးတီပဲပြောနေနိုင်မှာပေါ့ဗျာတီတမတ်ပေါ့ပြောနေနိုင်မှာအင်ခွန်းကြမှာဒုတိယကြောကြမှာဥထွက်ခွန်းကြမှာအာဒီ mountain ကြီးကစားပြီးတော့ဒီ quarter တက်ကိုစူးစမ်းနေမှာလို့ပြောရရှိပါတယ်နောက်တစ်ခုကဒီ man u ကဖာဂူဆန်ကတော့မာစီတင်းကိုတော့ချီးကျူးတာပါတယ်ဒီရန်ပါဝါကောင်းတဲ့တင်းပေါ့ဗျာနောက်တစ်ခုကဒီကစားလည်းကောင်းတယ်ရင်းနှီးဆုံမှုထားတော့ဆိုတော့သူတို့မြင်ပါဆိုတော့မာစီကဘူချီနေကောင်းနိုင်တယ်လို့အဲ့လိုပြောထားတယ်ဒါပေမဲ့လည်းမာစီတဲ့ရဒီနောက်ခံလူပေါ့ Hayes ရင်းတော့မယူပါကစားခဲ့မြေပြင်နောက်ခံ Hayes ကတော့ဒီဘာပြောလဲဆိုတော့မယူတင်းကိုကြောက်ဘူးပေါ့ဗျာမယူတင်းမှလည်းဒီလိုခြေလက်ဒီသူတို့ပဲအဆုံးပါတယ်ပေါ့လေစိန်ခေါ်တာချန်လက်ထုတ်တာနောက်တစ်ခုကဒီမယူကနာမည်ကြီးဖြစ်ပေတဲ့ဘွဲ့စားနဲ့အဲ့နာမည်ကြီးရဲ့ဘာလို့မိထားပြီးတော့ချိန်နေမှာမဟုတ်ဘူးဗျာသူရဲ့အဆောင်းကိုအကောင်လို့ထုတ်ပြသွားမယ်လို့ဒီမယူနောက်ခံလူကောင်ဒီ Hayes ကကြွေးကြော်သွားပါတယ်အဲ Okay ဒါကတော့ဒီဘော်ဒူးနေ့ညကစားမဲ့ Champion League ပို့ဒီပထမကြော်ရှုံးထွက်ပွဲစဉ်လေးအကြောင်းပေါ့နော်အဲ့တော့တခြားအားကစားတဲ့နေရောဗာများထူကြတာပြောစရာရှိသေးလဲထူကြတာကတော့ဒီအခု Manchester United နဲ့ပတ်သက်လို့ပေါ့လေ Manchester United ရဲ့ပိုင်ရှင်တွေကဒီကလေးစားမိသားစုကဒီသူရဲ့ share တွေကိုထုတ်ရောက်လို့မဲ့ဗာညာဆိုပြီးတော့တရေထွက်နေပတ်သက်လို့သူက share တွေထုတ်ရောက်မှမဟုတ်ဘူးပေါ့လေဒီရာလုံးကြီးပိုင်ဆိုင်သွားမယ်ပေါ့ဆိုတော့သူကထုတ်ပြောသွားပါလားဆော့ဘိုင်းတော့ဒီ Manchester United ကဒီဟိုဒေါ်လာတိုင်းကလေးစားမိသားစုကိုတိတ်ဟိုလက်ခံတာပေါ့ပေါ့လေတခြားဟိုဘီလီယံနာတွေပေါ့လေအမအားရတဲ့ထည့်ဝင်လို့ရှိရင်ဗာညာဆိုဂျူဆိုကြရဲဂျူဂျူလိုက်တာရှိရဲအခုချိန်မှာသူကထုတ်ရောက်မဲ့သူတရေထွက်နေတာထုတ်ရောက်ကြလိုက်တော့ Manchester United တွေကတော့နည်းနည်းတော့ဟိုစိတ်ကတိတိကောက်ဖြစ်စားလို့ရှိရပါဘို့ဒါကတော့ဒီပရီးမီယာလိမှာပတ်သက်လို့ထူးခြားတာပေါ့နောက်ပြည်ရင်းနဲ့ပတ်သက်လို့ထူးခြားတာရှိသေးရဲ့ဗျဒီပြည်ရင်းအာဇာပြည်ရင်းအာဇာလောကအခြေအနေရောဒီဘောလုံးကလပ်တွေအခြေအနေရောပြည်ရင်းနဲ့ပတ်သက်ထူးခြားဆိုဒီနေ့မှာဒီနေ့ညမှာပေါ့လေဒီမြန်မာ U23 အသင်းကလေလန်ဒန်ဒီ2012ကိုလပ်ပြီးကြီးစပွဲဝင်လို့တွေ့အိန္ဒိယအသင်းနဲ့အိန္ဒိယမြန်မာဒီညမှာကစားဖို့ရှိပါတယ်ဆိုတော့ရှိရဆိုတော့ဒီဟိုဒါပထမကြော်ပေါ့လေဒုတိယကြော်ကတော့ဒီမြန်မာကစားမှာပေါ့ဆိုတော့ဒါနဲ့ပတ်သက်လို့မြန်မာနီးပြားကြီးကတော့အိန္ဒိယအသင်းကို U23 တွေကိုအနိုင်ယူလိုက်မယ်ဗာညာလို့ပြောတာရှိတယ်။ဒါတစ်ခုပေါ့နောက်တစ်ခုကဒီမြန်မာနေရှင်နယ်လေးကပတ်သက်လို့ခုအလုံးသီးတာတိုင်းဒီ2ကုမ္ပဏီပိုင်ရှင်ဥဒိစာရေးပေါ့ဗျာ။ဒီရိုင်းရင်ပြတ်ချာဆိုတဲ့တိုင်းတွေထွက်နေတယ်။နောက်ပြီးတော့သူရန်ကုန်ပြောင်းပြီးတော့တိုင်ယာရှိလို့ပေါ့လေထွက်နေတယ်။အဲ့ဒါနဲ့ပတ်သက်လို့ဒီမြန်မာနေရှင်နယ်လေးအသင်းဖြစ်တဲ့သူပိုင်တဲ့အသင်းဖြစ်တဲ့ရန်ကုန်ယူနိုက်တက်နဲ့ဒီမြန်မာနေရှင်နယ်လေးမှာဂဲရဲရဲကြီးရှိပါလေ။ဘလို့ဂဲရဲလဲဆိုတော့ဒီဥဒိစာရေးကတစ်ခုဖြစ်သွားလို့ရှင်ပေါ့ဗျာ။
ยังไม่ได้เตียนฉีเนี่ยยัดที่ผู้คักแค้ซอนได้เนี่ยบ่ครับพี่รู้สึกว่าตู้ตู้ไปหนาวอะแล้วก็ประมาณนี้ชินเนี่ยที่มาเนี่ยซงเนี่ยคักแค้ด้วยเนี่ยบ่พี่รู้สึกว่าตู้ประมาณนี้ที่เมื่อบอลลูนเพิ่นจุ๊ยอ่ะนายก็เตียวขึ้นนี่ขึ้นนี่ด้วยตู้ทุกผู้เปิดออกเฉยบ่นี่ดีประมาณนี้ชินเนี่ยที่ที่แน่เนี่ยยังไม่ได้เตียนที่แน่เลยสู้สู้ไปแล้วดีบอลลูนมาบอลลูนกำลังชิมอยู่จ้ามาเปล่าสู้ได้สิบ่าดาวทุกจ้า
ဒီကနေ့2019ခုနှစ်ဖေဖော်ဝါရီလ၂၃ရက်ဗုဒ္ဓဟူးနေ့ည၈နာရီထိဆက်သွယ်မေးမြန်းချက်တွေပြည်တွင်းပြည်ပဒီမိုကရက်တစ်မြမအသံသတင်းတောက်တွေရဲ့သတင်းသေးဖို့ချက်တွေကိုစုစည်းတင်ဆက်ခဲ့တာဖြစ်ပါတယ်ဆက်လက်ပြီးဒီမိုကရက်တစ်မြမအသံရဲ့အပတ်စဉ်အစီအစဉ်တွေကိုရှုစားနိုင်ကြပါပြီအခုအစီအစဉ်တွေကိုဖတ်ကြားတင်ဆက်ခဲ့တာကတော့ကျွန်တော်နေဇွန်နဲ့ပါခင်ဗျာ